မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေမေတ္တာချုပ်ရည်လုံကြပါစေသစ္စာဆောင်ရည်အောင်ကြပါစေအားလုံးပဲမင်္ဂလာပါဆရာတော်ဦးလှမျိုးဖြစ်ပါတယ်ဓမ္မဝိဓမ္မနာဖောင်ဒေးရှင်းရဲ့ဦးလှဖြစ်ပါတယ်ရည်မှုတရားသင်တန်းများရဲ့သင်တန်းမှုဖြစ်လက်တာဝန်ဆောင်ရပါတယ်ဒီနေ့ဒီ season လေးကတော့ဓမ္မအောင်ကြီးရည်မှုတရားသင်တန်း online training group လေးရနေပြီးတော့ရည်မှုဆရာဆရာမသိတဲ့ချက်များကိုမျှဝေပူဇော်နေတာဖြစ်ပါတယ်အဲ့တော့ဒီမှာနေ့စဉ်လည်းပူဇော်မှုတွေဆောင်ရခဲ့ပါတယ်မနေ့ကတော့ဘုရားဘာသာတွေရဲ့လူချင်းဝတ်ဆိုင်ရာတွေကိုလူဝင်နေခေါ်လူချင်းဝတ်လို့ဆိုင်ရာတွေကိုပို့ချခဲ့တာအပိုင်းနှစ်ပြီးခဲ့ပါပြီဒီနေ့အပိုင်း၃ပိုင်းကိုရောက်ရှိတာပါပြီအပိုင်း၃မှာကတော့ခုနလူချင်းဝင်တဲ့ပတ်သက်မှာသင်ခန်းစာသည်သင်္ကာလောဝါဒတုတ်အကြောင်းကိုဆွေးနွေးနေတာဖြစ်ပါတယ်မြတ်စွာဘုရားကခုနသင်္ကာလောဝါဒတုတ်မှာတကယ်အလုံးနားနေကြတဲ့သာသမီချင်းဝင်ပြီးပါချင်းဝင်ဒီချင်းဝင်တွေကိုမရောက်ခင်မှာမြတ်စွာဘုရားကရှေ့မှာဟောခဲ့တဲ့တရားတော်တွေအများကြီးဟောခဲ့ပါတယ်သင်္ကာလာတို့သားလေးကိုခုနဥစ္စာတွေမပျက်စီးအောင်မိတ်ဆွေတို့ကိုရှောင်းမိတ်ဆွေစစ်ကိုပေါင်းရမယ့်အကြောင်းလေးတွေမိတ်ဆွေစစ်ရဲ့အင်္ဂါရက်တွေမိတ်ဆွေတို့ရဲ့အင်္ဂါရက်တွေဒါလည်းပြောခဲ့တယ်ပေါ့နော်နောက်ဆုံးကျမှသူ့ရဲ့လွဲနေတဲ့အချက်ကိုမနေ့ကသင်ခန်းစာမှာထောက်ပြခဲ့ပြီးအရက်6ပါးရှိခိုးနေတာလွဲနေတယ်အရက်6ပါးဆိုတာအရှိရက်အနောက်ရက်တောင်ရက်မြောက်ရက်အထက်ရက်အောက်ရက်ကိုတကယ်အရက်မျက်နှာတွေကိုရှိခိုးရမှာမဟုတ်ဘူးတကယ်ရှိခိုးရမှာကတော့အရှိရက်လို့ဥပမာပေးထားတဲ့နောက်ဒီမှာအမိဖားတို့ကိုရှိခိုးရမယ်အနောက်တောင်ရက်လို့ဥပမာပေးထားတဲ့ဆရာသမားတို့ကိုရှိခိုးရမယ်အနောက်ရက်လို့ဥပမာပေးထားတဲ့သားမယားတို့ကိုစောက်ရှောက်ရမယ်နောက်တစ်ခါမြောက်ရက်လို့ပေးထားတဲ့အဆွေခင်မိုးတို့ကိုစောက်ရှောက်ရမယ်အောက်ရက်လို့ပြောထားတဲ့အစေပါအလုပ်သမားတွေကိုထောက်ပံ့ရမယ်အထက်ရက်လို့ခေါ်တဲ့သမဏဗျမဏခေါ်တဲ့ယဟန်ပုံနာတို့ကိုရှိခိုးဥချဆောက်ရှောက်ပူဇော်ကြောမှုတွေလုပ်ရမယ်ဆိုတာလေးကိုသင်ပေးခဲ့တယ်ပေါ့နော်အဲ့မှာဘာဖြစ်လို့ဒီလိုမျိုးသတ်မှတ်ထားတာလဲဆိုတာလေးကိုလည်းရှင်းပြတယ်ပေါ့မိဘတို့ကသားသမီးအပေါ်မှာရှေ့ဦးစွာကျေးဇူးပြုတော်သောကြောင့်အရှိရက်မိပါတယ်တဲ့ပုရတိမာတိတာသူ့ကိုဘာလို့ခေါ်လဲဆိုတော့အရှိရက်လို့မိတယ်ဘာကြောင့်လဲသားသမီးတို့ကိုရှေ့ဦးစွာသင်ကြားမှုဆိုလဲရှေ့ဦးစွာပြုစုရမှုလဲရှေ့ဦးစွာဒီကိုဝင်ဆောင်တွေကပရိသတ်တွေယူတဲ့အချိန်အစပြီးတော့မိဘရဲ့ဆောက်ရှောက်မှုကနေရောက်လာပြီးတော့တောက်လျှောက်ပေါ့နော်ဆောက်ရှောက်မှုတွေလုပ်ခဲ့ရတယ်တကယ်လို့ဒါမိဘကမဆောက်ရှောက်ခဲ့ရင်ဒီသားသမီးကအသက်ဆုံးရှုံးမှာသေးကြပါဖြစ်ပါတယ်ဒါကြောင့်မို့ရှေးဥစွာခြေဆက်ပြုတတ်သောကြောင့်မိဘကိုအရှိရက်နဲ့ဥမာပေးပြီးတော့ထားကြပါတယ်တဲ့နော်ဒုတိယအချက်ကဆရာသမားတို့ကမြတ်သောပူဇော်မှုကိုခံတဲ့သောကြောင့်ဒက္ခိဏဒိတာဆိုတောင်ရက်နဲ့တူပါတယ်တဲ့ဆရာတွေကြတော့တပည့်တွေကိုသင်ပေးခဲ့ပြီးတပည့်တွေရဲ့ပူဇော်မှုကိုအထူးခံယူတော်မူတဲ့သောကြောင့်ဆရာတွေကတောင်ရက်နဲ့တူပါတယ်လို့ပြောတယ်တဲ့တတိယအချက်ကျတော့သားသမီးတို့သည်မိမိနောက်မှာအစင်လိုက်ပါသောကြောင့်ပစ္စည်းမာတိတာအနောက်ရက်လို့ခေါ်တယ်ကိုနောက်ကအမြဲတမ်းလိုက်ရတယ်တဲ့သားသမီးဆိုတာမိဘရဲ့ရှေ့ရဥဆောင်ခေါ်တဲ့သားသမီးနောက်ကလိုက်ရတယ်ဆိုတာကိုပြောချင်တဲ့ကြောင့်မလို့အနောက်ရက်နဲ့တူပါတယ်လို့ဆိုထားပါတယ်တဲ့အဆွေခွန်မိုးတွေကြတော့တဲ့အဆွေခွန်မိုးတို့ကိုတဲ့အမိတရေပြု၍ထိုဆင်းရဲတော့ကမှလွတ်မြောက်သောကြောင့်ဥတ္တရာတိတာမြောက်ရက်လို့ခေါ်ပါတယ်အားကိုးရတယ်ပေါ့နော်သူမိတ်ဆွေတကယ်ချင်းကိုအားကိုးပြီးတော့ဆင်းရဲဒုက္ခတွေလွတ်မြောက်နေတဲ့ကြောင့်မလို့သူကမြောက်ရက်နဲ့ဥပမာပေးရပါတယ်တဲ့မြောက်ဘက်ရက်နဲ့ဥပမာပေးရတယ်ပေါ့နော်နောက်တစ်ခါအစေပါမှုအလုပ်သမားတွေကြတော့မိမိခြေရင်းမှာတည်သောကြောင့်မိမိရဲ့လက်အောင်ငယ်သားဖြစ်နေမိမိအောက်မှာရှိတဲ့ကြောင့်မို့အောက်ရက်နဲ့တူပါတယ်လို့ပြောပါတယ်တဲ့ရဟန်းတန်ဃာတို့ကြတော့ဂုံတွေရှိတယ်တိသားတွေတမာတိပညာတွေရှိတဲ့ကြောင့်မို့သူတို့ကိုအထက်အရက်လို့မြည်ပါတယ်ဆိုပြီးတော့ပြောခဲ့တယ်ပေါ့နော်အရက်6ပါးနဲ့ပတ်သက်တဲ့ကိစ္စကိုမြတ်စွာဘုရားဟောကြားခဲ့တယ်အဲ့ဒါတွေကခုနပြောတဲ့မိဘပြီးလို့ရှိရင်ဆရာသမားပြီးရင်သားမယားအဆွေခင်ဘောအစေအပါရဟန်းတန်ကအားလုံးပေါင်းရက်6မျက်နှာနဲ့ရှ िख ိုးရမယ်စောက်ရှောက်ရမယ်ပူဇော်ရမယ်လူတွေကို6မျိုးခွဲပြီးတော့ရက်မျက်နှာနဲ့ဆုံးမခဲ့ပါတယ်ပေါ့ဂရီမာသားတို့ကဒီတရေသားလေးကိုတင်္ဂလာတို့သားလေးကိုဆက်ပြီးတော့မြတ်စွာဘုရားဟောကြားပါတယ်ဘာဟောကြားလဲဆိုတော့သားသမီးနဲ့မိဘဆက်ဆံရေးအကြောင်းကိုဟောပြောတယ်ပေါ့နော်အဲ့ဒီမှာအချက်5ချက်ရှိတယ်တဲ့မိဘတို့ကမွေးမြူသောငါသည်ထိုမိဘတို့ကိုပြန်လဲမွေးမြူအောင်ဆောက်ရှောက်အားတဲ့နံပါတ်1ကသားသမီးတွေမှာခံယူချက်ရှိရမယ်တဲ့နံပါတ်1မိဘတွေကငါ့ကိုပြုစုလုပ်ကျွေးဆောက်ရှောက်ခဲ့တယ်ငါလည်းမိဘတွေကိုပြန်လဲပြုစုဆောက်ကျွေးဆောက်ရှောက်လုပ်ကျွေးမယ်ဆိုတဲ့စိတ်ရှိရမယ်တဲ့ဒါနံပါတ်1ပါတဲ့နံပါတ်2ကအဲ့ဒီမိဘတွေရဲ့အမှုကိစ္စတွေကိုပြုလုပ်ပေးရမယ်တဲ့မိဘတွေရဲ့လုပ်ငန်းဆောင်တာတွေအားလုံးကိုလုပ်ကင်ပေးရမယ်ဆိုတဲ့အဓိပ္ပာယ်နံပါတ်3ကတော့မိဘတွေရဲ့ဥစ္စာတွေကိုမပျက်စီးအောင်ဆောက်ရှောက်ထိန်းသိမ်းရမယ်အစဉ်အဆက်ကလာတဲ့ကုသိုလ်ဝတ်တွေကိုလည်းပြုလုပ်ပေးရမယ်ဒါဒီလင်္ကာလေးနဲ့ပြောလို့ရှိရင်တော့ပို့ပြီးတော့လွယ်ပါတယ်ဒါတော့စကားပြင်းနဲ့ရေမှတ်ထားပြီးတော့မှလင်္ကာနဲ့ပြန်ရှင်းမှာပေါ့နော်မိဘတွေလှုပ်လာတဲ့လုပ်ငန်းတွေကိုလည်းအစဉ်လာတွေကိုစောက်ထင်းရမယ်ကုသိုလ်ဝတ်တွေကိုမပြတ်စေအောင်မိဘကဒီဆွန်လောင်းဓမ္မယုံထောင်ထားတယ်မြန်နဲ့လောက်ထောင်တယ်ကထိန်ခင်းတယ်ဆိုကထိန်ခင်းရမယ်ဒါမျိုးတွေပေါ့ကျောင်းဆက်တွေစောက်ထားဆိုပြင်ပေးရမယ်မိဘရဲ့ကုသိုလ်ဝတ်တွေကိုအမြဲတမ်းအမျိုးနွယ်ကိုတည်စေရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးတော့မှအမွေခံထိုက်တဲ့မိဘတို့ရဲ့အဆုံးအမကိုကျင့်ကြံလိုက်တာအမွေခံထိုက်အောင်အမွေခံထိုက်တဲ့သားသမီးဖြစ်အောင်ကြိုးစားရမယ်ပြီးတော့ရှိရင်ကွယ်လွန်သေလွန်သွားတဲ့မိဘတွေအတွက်အလှူဒါနပေးပြီးတော့အမျှပေးဝေရမယ်ဆိုတဲ့အဓိပ္ပာယ်လေးကိုပြောပြထားပါတယ်ပေါ့နော်အဲ့တော့ဒီမှာဒီကြပြဒါလေးဆိုလို့ရှိရင်ခုနပြောတဲ့
အားလုံးလည်းသိပြီးသားပါဒီကဗျာလေးကနှုတ်တိုက်ရနေကြတယ်ကျွေးမွေးမပြည့်ဆောင်ရွက်စီမံမွေကန်တိုက်စေလူများဝေ၍စောက်လီမျိုးနယ်ဝင်ငါးသွဲချင်းပွဲသားတို့ဟာဒီဘတင်ကလာဝါရာတော့ကိုရှေ့မှာလဲဒီဟာနဲ့ပတ်သက်တဲ့ချင်းဝင်လေးတွေကိုအကြမ်းပြောခဲ့ကြမှာအသေးစိတ်မပြောတော့ပါဘူးအဲ့တော့သားသမီးများကြီးတာဝန်ရှိတယ်ကျွေးမွေးမပြည့်မိဘတွေကိုကျွေးမွေးစောက်ရှောက်ရမယ်ပြီးတော့ရှိရင်ဆောင်ရွက်စီမံလုပ်ငန်းတွေကိုစီမံဆောင်ရွက်ရမယ်အဲ့ဒီမှာအရေးကြီးတဲ့ချက်တွေရှိတယ်ကုသိုလ်ဝတ်တွေရှိခဲ့လို့ရှိရင်လည်းပြည့်စုံတဲ့ဆောင်ရွက်ပေးရမယ်မွေကန်ထိုက်စေပြီးလို့ရှိရင်မိဘကကျွေးမွေးပြည့်ဆောင်ရွက်စီမံမွေကန်ထိုက်စေနော်မိဘရဲ့အမွေတွေကိုခံယူတိုက်တဲ့သားမျိုးပြောပေါ့ကောင်းတဲ့အမွေဆိုတာဒီဥစ္စာပစ္စည်းပြောချင်မပေါ့အစင်လာကောင်းတွေအမွေကငကောင်းတွေကိုစောက်ထိနေရမယ်ပြီးခုနပြောတဲ့အဖေမေကဖရားတကအကြောင်းတကဖြစ်ရင်သားသမီးအကြောင်းတကဖရားတကဖြစ်ရမယ်ဆိုတော့မိဘနဲ့တာလို့တဲ့သားသမီးတွေဖြစ်အောင်ဖြစ်ရမယ်မိဘနဲ့ဒန်းတူသားသမီးတွေဖြစ်ဖို့အတွက်လည်းလေ့ကျင့်ရမယ်အဓိကအချက်ကတော့တားရမယ်မတားနိုင်ဒန်းတူဖြစ်ရမယ်မိဘနဲ့နှိမ့်ကြတဲ့သားသမီးတော့မဖြစ်ရဘူးဒါလေးတွေအရေးကြီးပါတယ်မိဘကလည်းသားသမီးတွေကိုလေ့ကျင့်ပေးတဲ့အချိန်မှာကိုယ့်ထက်သာအောင်လေ့ကျင့်ပေးရမယ်ပြီးလို့ရှိရင်ခုနပြောဘွေကန်ထိုက်စီပြီးတော့မှလူမြဝေရေးတည်တုံသွားတဲ့အခါမှာအမြတ်တမ်းတွေပေးရမယ်ဆိုတာဒီ၅ချက်ကတော့သိပြီးသားဒါလေးတွေကိုကလေးတွေကိုနားလည်အောင်ရှင်းပြပေးပါအဲ့ဒီမှာအကြောင်း၅ပါးကြောင့်မိဘတွေကအကြောင်း၅ပါးကြောင့်သားသမီးတို့ကိုစောက်ရှောက်အပ်သည်တဲ့အချက်၅ချက်ရှိတယ်ပေါ့နော်အဲ့ဒါဘာတွေမိဘကသားသမီးတွေကိုတားမြစ်ရမလဲဆိုရင်နံပါတ်၁မကောင်းမှုမှတားမြစ်ရမယ်တဲ့ကောင်းမှုမှတက်ဝင်စေရမယ်အတတ်ပညာသင်စေရမယ်တင်းတဲ့လျောက်ပတ်တဲ့အခါမှာအိမ်တော်ချပေးရမယ်ထိမ်းမြပေးရမယ်ဒီနောက်ပတ်တော့အခါမှာအချိန်နဲ့အမွေဥစ္စာအနှင်းပေးရမယ်ဒါလည်းအားလုံးရပြီးသားပါမကောင်းမြတ်တာကောင်းရညွန်လက်အတက်တင်စေပေးဝင်နှီးရင်ထိမ်းများခြင်းတွေဝင်ကားရင်ဖခင်မဲလို့တာဆိုတာအဲ့တော့သာသမီဘက်ကကျင့်ဝတ်၅ပါးရှိတယ်မိဘဘက်ကကျင့်ဝတ်၅ပါးရှိတယ်ဒါတတွဲပေါ့သာသမီကျင့်ဝတ်မိဘကျင့်ဝတ်ကိုပြောခဲ့တယ်ပေါ့အသေးစိတ်တော့မပြောတော့ပါဘူးဒီမှာအားလုံးလည်းသိပြီးသားသို့တော့ကိုသူတာဝန်သူခြေကြရင်အကောင်းဆုံးဆိုတာလေးပြောချင်ပါတယ်သာသမီတွေကသာသမီတာဝန်ခြေရမယ်မိဘကလည်းမိဘတာဝန်ခြေရမယ်အဲ့တော့များသောဖြစ်တော့ဒီလောကကြီးမှာမြင်နေရတာကမိဘတွေကမိဘတာဝန်ခြေတာများပြီပဲသားသမီးတွေရဲ့တာဝန်ကမခြေတာတွေ့ရတာများပါတယ်အဲ့တော့ခုနမိဘနဲ့ပတ်သက်လို့စော်ကားမှုတွေပြမမှုတွေလုပ်ကြတာမျိုးတို့နောက်တစ်ခါတချို့နေရာလေးတွေမှာမိဘကတာဝန်ပေးတာလေးကိုမလုပ်ချင်တာမျိုးတို့နောက်တစ်ခါအမွေနဲ့ပတ်သက်တဲ့ကိစ္စတွေမှာမိဘကမကွယ်လွန်သေးဘူးမိဘကိုတရားစွဲပြီးအမွေလူတဲ့မှုတွေဖြစ်တာမျိုးတို့ဒါတွေတော့ကြားနေရတဲ့တာရကတွေတွေ့နေရကြတော့ကမ္ဘာလောကကြီးမှာကပ်ဘေးတွေစိုက်တယ်ဆိုတာလေဟိုအံဝေါ်စရာမကောင်းတော့ဘူးဆိုတာဖြစ်လာတယ်သားသမီးတွေရဲ့မိဘတွေပေါ်စော်ကားတဲ့ကိစ္စတွေကဖြည်းဖြည်းများလာတာကိုတွေ့ရတယ်တပည့်တွေကဆရာသမားတွေပေါ်စော်ကားတဲ့ဖြစ်တွေများလာတာတွေ့ရပါတယ်အဲ့ဒါလေးကိုသတိထားပြီးတော့ဆောင်နေတယ်ပဲအဲ့တော့ကိုကျောင်းသားတွေထဲမှာဒီလိုမျိုးမိဘကိုပြစ်မှားတဲ့လူစော်ကားတဲ့လူခံပြောတဲ့လူခြေထောက်ဆောက်တဲ့လူမပါအောင်ကလေးတွေကိုသင်ပေးပါလို့ပြောချင်ပါတယ်အဲ့တော့ဒီဟာကဖះဟောခဲ့တာပါသားသမီးမှာကျင့်ဝတ်၅ပါးရှိတယ်၅ပါးခြေရင်သားသမီးတောင်းချင်မယ်မိဘတွေမှာလည်းကျင့်ဝတ်၅ပါးရှိတယ်မိဘတွေရဲ့ဒီ၅ပါးကိုစောင့်တည်ရင်မိဘတွေပါကျင့်ဝတ်တယ်အခုဆိုရင်တောနေတွေမှာလည်းသတင်းကြနေမိဘတွေဘက်ကဝတ်တရားပေါ့နော်ဥမာမိဘတွေကဆင်းရဲတဲ့ခါကျတော့အရင်တော့ဆိုရင်ဖေတယောက်တည်းကနေပြီးတော့အိမ်တော်စုတစုလုံးကြီးကိုစောက်ရှောက်ကျွေးမွေးပြီးတော့သားသမီးတွေပညာတတ်တချို့ဆိုရင်တောနေကသားသမီးတွေတော့မြို့မှာကျောင်းနေပြီးတော့ဘွဲရပညာတတ်တွေဖြစ်အောင်မိဘတွေကလဲလုတ်ရင်းနဲ့နွားနဲ့ဖက်ယုံရင်းနဲ့ရှာပွေးပေးခဲ့ကြတယ်အခုကျတော့ချီးရွာတွေမှာများသောအားဖြင့်ကြားနေရတယ်လွယ်လွယ်တကူပဲပေါ့လေးတန်းအောင်ရင်ကြောင်းထုတ်လိုက်တယ်ခိုင်းတဲ့လေထဲမှာခိုင်းလိုက်တယ်ငါးရှာဖားရှာခိုင်းတယ်ဒီလိုလေးတွေတွေ့နေရတာကျွန်တော်စိတ်မကောင်းစရာကောင်းပါတယ်အဲ့ဒါမိဘဘက်ကဝတ္တရားဖောက်ဖျက်မှုသဘောတရားတွေ့ရပါတယ်အဲ့တော့မိဘတွေကတကယ်တော့ဒီသားသမီးတွေကိုပညာတတ်အောင်သားသမီးတွေရဲ့အခွင့်အရေးပေါ့ကလေးတွေရဲ့အခွင့်အရေးတွေကိုပြည့်စုံအောင်ထားပေးရမယ်ကျောင်းနေတဲ့ရွယ်မှာဒီကလေးငယ်လေးတွေကျောင်းနေရမယ်ကျင်ပညာတတ်ကြီးဖြစ်အောင်ကြိုးစားရမယ်အဲ့တော့တိုင်းပြည်မိသားစုပဲဖြစ်ဖြစ်ခြေးရွာပဲဖြစ်ဖြစ်ပညာတတ်တွေပေါ်များလာရင်အဲ့ဒီခြေးရွာရက်ရွာတိုးတက်မှာပဲနိုင်ငံတကာလုံးကပညာတတ်တွေရှိခဲ့ရင်တိုးတက်မှာပဲအခုမြန်မာနိုင်ငံကြီးစုံစုံနေရကြည့်အဲ့ဒီလိုမျိုးလေးတန်းအောင်နဲ့ကျောင်းထွက်တဲ့ကလေးတွေများနေတဲ့ကာလပတ်လုံးဒီတိုင်းပြည်တိုးတက်ဖို့ကိုဆွဲတင်ဖို့ကတိတ်မလွယ်ဘူးပညာနဲ့တိဆောက်ရတဲ့တိုင်းပြည်တွေဖြစ်ပါတယ်အခုကခေတ်ပေါ်ဒီပညာတွေအားလုံးခေတ်မီနေတဲ့တိုင်းပြည်ပါတယ်ပညာမတက်ဘဲနဲ့ဘာမှလုပ်လို့မရပါဘူးအခုလောဆယ်မှာကြီးပွားချမ်းသာနေတဲ့တိုင်းပြည်တွေကိုကြည့်လိုက်ပါပညာကြောက်ပဲကြီးပွားတာကိုတွေ့ရပါတယ်အဲ့တော့ဒီမှာမိဘရဲ့ဝတ္တရားတွေမှာလွယ်လွယ်ကူကူပေါ့နော်အတက်လဲတင်ဒီမှာမကောင်းမြတ်တာကောင်းရညွှန်လာအတက်တင်စီဆိုတာအတက်တင်တဲ့လုပ်ငန်းစဉ်ကိုအခုတချို့နေရာလေးတွေမှာမိဘတွေကတောင်းဝန်မချေတာတွေ့ရပါတယ်အဲ့ဒါလေးကိုလည်းပြည့်ပြည့်ဝဝထားပြီးပါပေါ့ကိုမတက်နိုင်လို့ရှိရင်ဟိုမှာလူမှုရေးပရိဒါအဖွဲ့အစည်းတွေရှိတယ်ရွာဦးကျောင်းဆရာတော်ရှိတယ်ပညာရေးဖောင်ဒေးရှင်းတွေရှိတယ်နောက်တော့ခုနဒီနိုင်ငံတော်အစိုးရရှိတယ်တခုခုအကူအညီတောင်းပြီးတော့ကလေးတွေတက်ပညာဆုံးခန်းတိုင်အောင်တင်ခွင့်ရရှိရတဲ့ကိုမိဘဘက်ကလုပ်ပေးရမယ့်တာဝန်ရှိပါတယ်ပေါ့နော်အဲ့တော့မိဘရဲ့ဝတ္တရားမှာတော့ကျန်တဲ့လုပ်ငန်းတွေလုပ်ကြတယ်မကောင်းတာလည်းမိဘတားမြစ်မှာပဲကောင်းရာတွေညွှန်လက်မှာပဲအတက်တွေတင်တဲ့ကိစ္စမှာနည်းနည်းလေးချိုးရင်းတရက်ရှိတယ်မိဘလေးတွေရှိတာတဲ့နောက်ပေးဝေနှီးရင်ကို့မှာရှိရင်တော့မိဘချမ်းသာရင်တော့အရင်ကြီးတွေထုတ်ပေးပြီးတော့ဆောင်ရွက်မယ်
ရင်းနှီးထုတ်ပေးပြီးတော့လုပ်ငန်းတွေကိုလုပ်စေမယ်ဒါမျိုးပေးဝင်နေရင်ထိမ်းများခြင်းအခုတော့ထိမ်းများခြင်းဝတ္တရားလည်းမိဘတွေကမလုပ်ရတော့ပါဘူးသားသမီးတွေကသူကြိုက်တာသူရှာပြီးတော့ယူသွားရတဲ့တာရကတွေတွေ့နေရတယ်တကယ်လို့များခုနခါလင့်ဖို့ဖြစ်လာပြီဆိုလို့ရှိရင်တော့မိဘကထိမ်းများတဲ့လုပ်ငန်းကိုမိဘဥဆောင်ပြီးတော့လုပ်ပေးရမယ်ဆိုတဲ့တာရကလေးကိုလည်းသင်ပေးခဲ့ပါတယ်ပေါ့နော်အဲ့တော့သူ့ဝတ္တရားကိုတရားကြည့်တယ်ဆိုရင်လောကကြီးကနေလို့ကောင်းပါတယ်ကုသိုလ်လည်းရတယ်ဟိုတနေ့ကပြောခဲ့သလိုပါပဲရေဆက်ရှိလို့မိသားစုဆိုတာစုံကြရတယ်မိဘရဲ့သားသမီးဆိုတာရေဆက်ရှိလို့ရေဆက်ဆိုတာဘယ်လိုလဲတစ်စိတ်တစ်ဝမ်းနဲ့တစ်ဆက်တည်းဖြစ်တယ်အကောင်းဆုံးပေါ့တယောက်တယောက်ကွဲနေမယ်ကွာနေမယ်အမြင်တွေမတူဘူးရန်ဖြစ်နေမယ်ဆိုတော့အဲ့ဒီတော့တာယာဖို့ဖြစ်ပါတော့မြတ်စွာဘုရားကလမ်းညွှန်ခဲ့တယ်ဒီ၅ချက်ကိုလိုက်နိုင်ရင်တော့သားသမီးဝတ္တရားကြည့်ပြီဒီ၅ချက်ကိုလိုက်နိုင်ရင်တော့မိဘဝတ္တရားကြည့်ပြီဆိုတာလေးကိုပြောခဲ့ပြီးဖြစ်ပါတယ်အဲ့တော့မိဘတွေကတာဝန်ကြည့်အောင်လုပ်အခုတော့ဆက်မှာတော့ခေတ်လူငယ်မိဘတွေကြေးရွာမှာပညာမတတ်တဲ့မိဘတွေအလုပ်ချမ်းလုပ်နေတဲ့မိဘတွေကသားသမီးတွေအလွယ်တကူကြောင်းထုတ်တဲ့ပြဿနာလေးကမိဘတွေဘက်ကချွေရင်းချက်တွေတခုဖြစ်တတ်ပါတယ်။ကျန်တဲ့၄ချက်ကတော့ပြည့်စုံအောင်ပဲပါ။အခုမျိုးပေါ်မှာနေတဲ့မိဘအများစုကတော့ကိုသားသမီးကိုပညာဆုံးအောင်ထားတဲ့မိဘကများပါတယ်။တိတ်ဆင်းရဲလွန်ပြီးတော့တိတ်တော့တဲ့လူလောက်မှာပဲငငယ်ရွယ်နဲ့ကြောင်းထုတ်တာရှိတတ်တယ်ပေါ့နော်။အဲ့ဒါလေးကိုသတိထားပြီးတော့ဒီကလေးတွေအခွင့်အရေးပေါ့ဒီကလေးတွေကအနည်းဆုံးတော့၈တန်းအောင်ရမယ်အနည်းဆုံးတော့၁၀တန်းအောင်ရမယ်အနည်းဆုံးတော့တက္ကသိုလ်ဘွဲရဖြစ်ရမယ်ဒါလူလေးတွေပေါ့နော်။အဲ့တော့ဒီမနေ့လေးအားထည့်ပြီးတော့လုပ်နေတာနဲ့ဘေးကကလျာဏမိတ်တဲ့အကူအညီတွေရရတာနဲ့ဘွဲရပညာတွေဖြစ်သွားနိုင်ပါတယ်အဲ့တော့ဘွဲရပညာတွေများမမပြည်ကြီးမှာစုပြီးတနိုင်ငံလုံးမှာရှိတဲ့လူငယ်တွေအားလုံးကဘွဲရပညာဖြစ်ပြီဆိုရင်တော့တိုင်းပြည်တိုးတက်ဖို့အတွက်လမ်းကြောင်းပေါ်ရောက်လာပါပြီဈေးရွာတိုးတက်ဖို့အတွက်လမ်းကြောင်းပေါ်ရောက်လာပါပြီမိသားစုတိုးတက်ဖို့အတွက်လမ်းကြောင်းပေါ်ရောက်လာပါပြီဆိုတာလေးကိုတွေးပေးစေချင်ပါတယ်ပေါ့နော်အခုဒီမှာနိုင်ငံခြားမှာကြောင်းတက်ပြီးတော့ကိုတူကိုကျွန်တဲ့နိုင်ငံခြားမှာကြောင်းတက်ပြီးတော့အောင်မြင်ခဲ့တဲ့သားသမီးတွေအကြောင်းလေးတွေအခု Facebook media မှာမကြမကြတွေ့နေရတယ်ချို့ဆိုရင်ဒါမိဘကနိုင်ငံခြားသွားတာမကြိုက်ဘူးဒါကိုပဲကိုအစွမ်းစားနဲ့တော်တဲ့ခါကျတော့ရအောင်သွားဟိုမှာအလုပ်တွေလုပ်ပညာသင်စိတ်ရှာပြီးတော့မှနောက်ဆုံးအကြောင်းတက်ပြီးတော့တကယ်ကိုထူးထူးချွန်ချွန်နဲ့အောင်မြင်မှုရရှိတဲ့သားသမီးတွေအကြောင်းပညာတတ်တွေအကြောင်းမြန်မာနိုင်ငံအကြောင်းသားတွေအကြောင်းကိုဖတ်နေရပါတယ်တွေ့နေရတယ်ဒါလည်းအလွန်ဝါးစရာကောင်းပါအဲ့လိုလူငယ်တွေများများထွက်အောင်လုပ်ပေးရမယ်ဒါမိဘတွေကလည်းစူးစမ်းပေးရမယ်ခုနဆရာသမားတွေလည်းစူးစမ်းပေးရမယ်နော်ကဲနောက်တစ်ခုကျတော့တပည့်နဲ့ဆရာဆက်ဆံရေးအပိုင်းကိုဆက်ဆံရေးပိုင်းလေးတွေပြောသွားပါတယ်ရှင်းဝတ်တယ်ဆိုတာတကယ်တော့ဟိုနေပေါ့ဆက်ဆံရေးအပိုင်းပေါ့ခုနမိဘနဲ့သားသမီးဆက်ဆံရေးအပိုင်းကိုပြောခဲ့ပြီးအဆင်ပြေစေခြင်းနဲ့ပေါ့နော်နောက်တစ်ခါတပည့်နဲ့ဆရာဆက်ဆံရေးအပိုင်းမှာလည်းအဆင်ပြေစေခြင်းနဲ့အဲ့တော့ဒီမှာလည်းသင်ပေးခဲ့ပြီးသားတပည့်တွေဘက်ကအချက်၅ချက်လိုက်နာမယ်ဘာတွေလဲညီညာထွားကြဆုံးမနာယူလာမှုကြိုစီထန်တီးလုပ်ကြည်သင်တွေးအန်ရွတ်တပည့်ကိုမချွတ်၅ခုသာအဲ့ဒီ၅ချက်လိုက်နာတပည့်တောင်းဝင်ကြည့်တယ်ဘာတွေလဲဆရာလိုင်းကြိုဆိုရမယ်ခဲ့ပြီးလို့ရှိရင်ဆရာနာမှာစီးကပ်ပြီးတော့ပညာကိုစီးဖို့ရမယ်စကားနားထောင်ရမယ်နောက်တစ်ခါအယိုသေးလုပ်ကြည့်ပြရမယ်ဆရာရဲ့ဝေယဝုစားလေးတွေကိုနိုင်တဲ့လောက်လေးလုပ်ပြရမယ်ဆရာမနိုင်မနှင်းဖြစ်တဲ့ကိစ္စတွေဝိုင်းဝန်းကူညီဆောင်ရမယ်ဆိုတာပေါ့နော်ဒီလိုလေးတွေပါနောက်တစ်ခါအတက်ပညာကိုရိုးသေးသေးသင်ကြားရမယ်သင်တွေးအယိုတပြည့်ဖို့ဆိုတော့ဒီစက်တနာသင်ပါဆိုတော့အဲ့တော့ဆရာကြီးတပည့်တွေဘက်ကဒီတာဝန်ကျင်လို့ရှိရင်ဆရာကြီးလည်းသင်ပေးခြင်းစိတ်တွေများတာပေါ့ဒီတပည့်ကထောင်နဲ့ဗမာနာနဲ့ထောင်မကျိုးတဲ့ပုံဆိုရင်တော့ကျောင်းဆရာဘက်ကသင်ပေးခြင်းစိတ်လျော့သွားတယ်ပေါ့ဒီလိုတာမြတ်စွာဘုရားဟောကြားခဲ့တာတေကနာတို့တော်ဆုံးမခဲ့တဲ့အတိုင်းတပည့်တွေရဲ့ကျင့်ဝတ်တိုင်းကိုစက်နာလိုက်နိုင်မှာဆိုရင်ဆရာတွေကပညာဂုံပေါ့ပခုံးနဲ့ထမ်းတင်ပေးခြင်းနဲ့စိတ်တွေဖြစ်လာမယ်ဆိုတာလေးကိုပြောပြခြင်းဖြစ်ပါတယ်အဲ့တော့ညီညာထကြွားဆုံးမနာယူလာမှုကြိုစီထန်ဒီလောက်ကျွေတင်တွေးအန်ယူတပြည့်ဖို့မချွတ်၅ခုသာဒီ၅ခုတာတပည့်ကတာဝန်ချင်းပညာတတ်ချင်းတွေဖြစ်တာပေါ့လူကောင်းလူတော်ချင်းတွေဖြစ်တာပေါ့မဖြစ်เสียအကြောင်းမရှိပါဘူးလို့ပြောချင်ပါတယ်เนาะအဲ့တော့ပြင်မာမှုတွေစော်ကားမှုတွေမဖြစ်ဘဲနဲ့ခုနဆရာရဲ့အလုပ်ကျွေးဖြစ်တဲ့ဒေချာပေါ့ပညာရှာပမာတဖုံးစာဆိုတော့เนาะစိတ်ကိုမှန်နေချပြီးတော့ပညာတရားမှုတွေလုပ်ရမယ်ဆိုတာမြတ်စွာဘုရားကလမ်းညွှန်ခဲ့ပါတယ်နောက်တစ်ခါခုနပြောတဲ့ဒီဘက်ကဆရာရဲ့ကျင့်ဝတ်လည်းရှိပြန်ရောအဲဆရာရဲ့ကျင့်ဝတ်ကြပါလေအတက်လဲသင်ပဲ့ပြင်ဆုံးမှာသိပ္ပမချမ်းဘေးရန်စီးခသင်ရအဖို့ဆရာတို့ကျင့်ဝတ်ဝင်ကားဗျာဒါလည်းကြားမှုကြပါပြီအားလုံးလည်းသိပြီးသားဖြစ်ပြီအဲ့တော့ဒီမှာအတက်သင်ပေးရမယ်မကောင်းတာတို့ပဲ့ပြင်ဆုံးမပေးရမယ်ဆရာဖြစ်ပြီးတော့ပဲ့ပြင်ဆုံးမမလုပ်ဆိုရင်ဆရာမမီဘူးမပြီးဘူးပေါ့နော်တပည့်ကိုတပည့်ချစ်တာကိုပဲခံကြည့်ပြီးတော့ဆုံးမပဲ့ပြင်မှုတွေမလုပ်ဘူးဆိုရင်ဆရာမပြီးတာဘူးဆိုတဲ့တပည့်ရှိပါတယ်သိပ္ပမချမ်းသင်္ကန်းစာကိုမချမ်းဘူးအကုန်လုံးဆရာစားမချမ်းကုန်သင်ပေးမယ်ဘေးရန်စီးကဆိုတာနှစ်နည်းရှိတယ်တကယ်မျက်မှောက်ပြဿနာတွေကြုံလာပြီခုမူလတန်းကျောင်းလေးမှာဆရာမတယောက်ရှိတယ်ငလင်းလုပ်တယ်သူ့ကိုကာကွယ်ပေးရမယ်ပြီးရင်ခုနကပြောတဲ့ဘယ်လိုမျိုးကာကွယ်ရမလဲဆိုတဲ့ဒီတန်းတွေကိုလည်းဆရာကလက်တွေ့သင်ကြားပေးရမှာဖြစ်ပါတယ်တပည့်တွေနောက်အရှင်တစ်ဖြစ်ငါတို့ဘေးရန်တွေကြုံလာလို့ရှိရင်ဒီလိုမျိုးကာကွယ်ရမယ်ဆိုတဲ့ဒီတန်းတွေကိုလည်းဆရာတွေကသင်ပေးရမယ်ပေါ့နှစ်ပိုင်းလုံးလုပ်ပေးရမှာဖြစ်ပါတယ်နောက်သင်ရအဖို့ဆိုတာကတော့သင်တဲ့နေရာရောက်တဲ့နေရာတွေကိုပို့ပေးရမယ်ပြီးလို့ရှိရင်ခုနဟိုတချို့နေရာလေးတွေမှာကျတော့ခုနလမ်းညွှန်ပေးရမယ်ပေါ့အဲဒီလိုလေးတော့မင်းရဲ့ဉာဏ်ရည်တွေကတော့ဘယ်လိုဟဲ့ဒါတော့မင်းကတော့ပကြီးပညာရှင်ဖြစ်နေတယ်ဒါလေးတော့မင်းဦးစားပြီးတော့လေ့ကျင့်ဆရာကတပည့်ရဲ့အခြေအနေကိုသိလို့ရှိရင်အဲ့လိုမျိုးလမ်းညွှန်ပေးလို့ရတယ်ပေါ့သင်ရအဖို့ဆိုတာလမ်းညွှန်ချက်ကလေးတွေပေးပါဆိုတာပဲပေါ့နော်ခုနကပြောတဲ့ကိုဓာတ်ရိုက်လမ်းညွှန်နေတဲ့ချို့နေရာတွေမှာ
ဒီเจ้าကเจ้าကြီးတော့ကိုနေမင်းသွားတော့မဲကဲမစာရေးပေးလိမ့်မယ်ဒီလိုသွားခုနတန်ဃာတော်တွေကြတော့မြို့ဘဝစာစနာတွေပို့ဘယ်เจ้าကတော့တာမလီကျော်ကောင်းတယ်ဒီလိုမျိုးပို့ပေးတယ်ပေါ့နော်ဒုပုဂ္ဂိုလ်တွေမှာလည်းလမ်းညွှန်ချက်ကလေးတွေပေးလို့ရတယ်အကြံပြုချက်ကလေးတွေပေးလို့ရတယ်ဓာတ်ရိုက်ကြီးတော့ဆရာကမိဘတွေရှိတယ်ကျွန်တော်ဓာတ်ရိုက်ကြီးတော့เจ้าလိုက်ပို့ဆရာမရှိပေမဲ့လမ်းညွှန်ချက်ပေးမယ်အကြံဉာဏ်ပေးမယ်အကူအညီပေးမယ်ဒီလိုမျိုးတွေလုပ်လို့ရပါတယ်ဆိုတာပြောပြပါတယ်အဲ့တော့ဒီခုနပြောတဲ့အချက်၅ချက်ကြည့်ရင်တပည့်ဘွေကျင့်ဝင်ကြည့်မယ်ဒီပြည့်ထူးချွန်မယ်ဒီဆရာဘက်ကလည်းဆရာကျင့်ဝင်၅ချက်ညီပြီဆိုလို့ရှိရင်တော့အောင်မျိုးတွေရရှိမယ်ခုနဒီမှာခုလောဆယ်မှာဆရာတွေဘက်မှာလည်းကြုံလာတတ်ပါတယ်တချို့ဆရာကြီးတွေပဲမေ့ရှိတာပါတပည့်နဲ့တူတဝိုင်းနဲ့ထိုင်နေတယ်တို့အရက်တောက်တယ်တို့လိုမျိုးဖြစ်တဲ့တာရကတွေဆရာကအရက်တောက်တယ်ဆက်လေးတောက်တယ်ခွန်စားတယ်စံပြတ်ဆံနာဖြစ်ဖို့ဒီလိုမျိုးလည်းဖြစ်တတ်တယ်ပေါ့နော်အဲ့တော့ဒီဆရာနဲ့တစ်ပတ်ဆက်စားရေးမှာဆရာဘက်ကလည်းတာဝန်9ရက်ရှိတယ်ဒါကိုကြည့်ပြအောင်လို့တပည့်ဘက်ကလည်းတာဝန်9ရက်ရှိတယ်ကြည့်အောင်လို့အဲ့ဒီမှာဆရာတွေရဲ့တာဝန်ကစံနမူနာပြဆိုတာလေးတော့အရေးကြီးပါတယ်ဆိုတာလေးမှတ်တာပါရည်ကြီးမှုဆရာဆရာမများလည်းစံနမူနာပြကျောင်းဆရာဆရာမများလည်းစံနမူနာပြဖြစ်ပါတယ်ငါပြောသလိုလို့ငါလို့သလိုမလုပ်နဲ့တော့မလုပ်ကြပါနဲ့ကိုကစံနမူနာပြနိုင်ခဲ့လို့ရှိရင်တပည့်တွေကကိုယ်ပုံစံတိုင်းလိုက်ပါလိမ့်မယ်ဆိုတာပြောပါတယ်ခုနဒီပြည့်ရှင်မင်းရဲ့မြင်းရတနာကိုခြေခွင်နဲ့မြင်းလေးအလိုက်တာနဲ့မြင်းကခြေခွင်သွားတယ်ဆိုတာတာရကရှိတယ်ပေါ့နော်ဆရာကိုကြည့်ပြီးတော့အတုခိုးပြီးတော့တပည့်တွေကပုံစံတူဖြစ်တယ်ပေါ့ချို့ကတကယ်ဟီးရိုးပေါ့ဒီကျောင်းဆရာကိုကြည့်ပြီးတော့ယောက်ျားလေးတွေကဒီဆရာလိုပဲဖြစ်ချင်တယ်တော်ချင်တယ်ထူးချင်တယ်ပြောစိတ်ဖြစ်တယ်မိန်းလေးဆရာမလေးကိုကြည့်ပြီးတော့ဒီဆရာမလေးလိုပဲကျောင်းသူလေးတွေဖြစ်ချင်တယ်ဆိုတာမျိုးဖြစ်အောင်ပေါ့နော်စံနမူနာပြဖြစ်အောင်တော့ကိုစူးစမ်းကြပါအဓိကချက်ကတော့ဆရာတပည့်စစ်တိုင်းမှာတာဝန်9ရက်စီရှိတယ်အဲ့နာ9ရက်ချီလို့ရှိရင်တော့ပြီးပါပြီပေါ့နော်ဒါတက္ကနာဘုရားရဲ့ဆက်ဆံရေးမှာလင်းနဲ့မယားဆက်ဆံရေးကိုလည်းမြတ်စွာဘုရားကဆက်ဟောပါတယ်မြတ်စွာဘုရားကလိုအပ်ချက်မရှိအောင်အကုန်လုံးပြည့်စုံလူမှုဆက်ဆံရေးတွေမှာအကုန်လုံးဟောခဲ့ပါတယ်ဆိုတာပြောချင်ပါတယ်အဲ့တော့အဲ့ဒီမှာလင်ကောင်းချင်းဝတ်တွေရှိတယ်ဘာလဲဆိုတော့မထီမဲ့ခင်အနေဥစ္စာမိစ္ဆာမမဝတ်စားစင်ရင်မျက်နှိုးကျင်ငားရင်လို့လားအဲ့ဓမ္မတစ်ချက်ကမထီမဲ့မြင်မှုတွေကင်းရမယ်တဲ့နေမဲငဆပေါ့အခုဆိုရင်အိမ်တွင်းချမ်းဖက်မှုဆိုတာကြားရတယ်မနော်ယောက်ျားတွေကမိန်းမတွေထိုးရကြည့်ရရနဲ့လုပ်တဲ့အကြောင်းတွေဒါတွေကဥပဒေနဲ့မညီဘူးဆိုတာသိရမယ်မထီမဲ့မြင်ဆိုတော့လူရှိသူရှိမှာဆူလိုက်မယ်ချင်းလိုက်မယ်ဟောက်လိုက်မယ်ရိုက်လိုက်မယ်ဒီလိုမျိုးမလုပ်ပါနဲ့မထီမဲ့မြင်ခင်မလုပ်ပါနဲ့သူ့ကိုမယားအဖြစ်အိမ်တော်ပြထားပြီးလို့ရှိရင်သူ့ရဲ့တန်ရာနေရာမှာရရှိအောင်အတွက်ကိုဆောင်ရွက်ပေးရမယ်နော်ဒါလေးကအရေးကြီးပါတယ်နော်ပေးတဲ့တဲ့ကိုလည်းခေါ်သွားရမယ်ပွဲတက်မရဆိုတာရှိပါတယ်နော်ဒါလေးတွေကစသတိထားပြီးတော့ဆောင်ရွက်ပါလင်းယောက်ျားဘက်ကမင်းလေးပေါ်မှာမထီမဲ့မြင်ကင်းတာတို့ရိုက်နဲ့ထိုးချိတ်တာတို့မလုပ်ပါနဲ့ဆိုတာလေးကိုမြတ်စွာဘုရားမှာခဲ့အနှဲဥစ္စာအိမ်တော်ဦးစီးရတော့စီးပွားရှာတယ်ဒါတွေကိုနောက်ကစီးတဲ့ရေဆဲတဲ့ကစင်းဆိုတာမျိုးသမီးရဲ့တောင်းဖြစ်ပါတယ်စင်းမှတ်ရမယ်အတုံးလုံးကိုချင့်ချင်ရမယ်ဝင်ထွက်မယ်မြောက်တော့မယ်လုပ်ငန်းဒီမိမတွေရဲ့တောင်းဖြစ်ပါတယ်ပြီးဖို့ကြောင့်လည်းထိန်းထားရတယ်ကလေးတွေကိုလည်းအဓိကစောင့်ရှောက်ရတယ်ဆိုတော့သူ့ကိုရသမျှဥစ္စာတွေအနှင်းရမယ်ဆိုတာကိုလည်းမြတ်စွာဘုရားလမ်းညွှန်ခဲ့တယ်မနှင်းဘူးကိုယောက်ျားကပဲဥဆောင်လုပ်နေဒါသဘောမကျဘူးမိန်းကလေးကိုယူတဲ့ကိုမျိုးသမီးကိုဒီဟာတွေထိန်းတတ်အောင်သင်ပေးရမယ်ပြီးရင်သူ့ကိုအနှင်းပြီးတော့ခုနပြောတဲ့ထိန်းသိမ်းဆောက်ရှောက်မှုလုပ်ငန်းတွေကိုကြကြနာနာလုပ်စေရမယ်ပေါ့နော်ပြီးတော့မှမိစ္ဆာမမဆိုတာဒီခုနကိုမျိုးသမီးကလွယ်တခြားဖောက်ပြန်မှုတွေမလုပ်ပါနဲ့ငယ်နှောင်းတွေမထားပါနဲ့ဆိုတော့လမ်းညွှန်ခဲ့ပြီးသားဖြစ်ပါတယ်မိစ္ဆာမမဘူးတဲ့လင်းကျင့်ဝင်မှာပါပါတယ်ပေါ့အပူတွေမရှာပါနဲ့ပေါ့နော်ပြီးတော့မှဝတ်စားစင်ရမြတ်စွာဘုရားကဒီမှာလမ်းညွှန်ချက်မှာပါတယ်ကိုဇနီးမယားကိုအဝတ်စားလေးတွေဆင်ပေးရမယ်တဲ့တော့ကြည့်ပေါ့ဒါလေးကိုမျိုးသားနေပြီးမျိုးသမီးတွေဝတ်စားလေးဝယ်လာရင်ဘယ်မျိုးသမီးမှမကြိုက်တာမရှိပါဘူးပေါ့နော်ဒါလေးကိုသဘောကျမှာဝတ်စားစင်ရင်သူ့ရဲ့တစ်တော်လေးကိုဆင်ပေးရမယ်ဝယ်ပေးရမယ်ဆိုတဲ့အိဗယ်လေးကိုတခါတည်းလမ်းညွှန်ခဲ့တယ်ဒါမျိုးသမီးတွေနှစ်သက်တဲ့သဘောတရားပေါ့ဒါဆိုရင်ယောက်ျားနဲ့မိန်းမဆက်ဆံရေးလင်မယားဆက်ဆံရေးမှာအဆင်ပြေမယ်ဆိုတာလေးကိုပြောခဲ့ပါတယ်မျက်နှိုးကျင်တဲ့မျက်နှိုးတွေရှိရမယ်ကျင်နာမှုတွေပြရမယ်စီဒီတိတ်ပဲလေးပြောခဲ့တယ်ယောက်ျားဘက်ကအင်္ဂါရနော်ဝတ်စားစင်လို့ဆိုစကားလုံးလေးတို့မျက်နှိုးကျင်တဲ့အားလေးကိုလိုက်နာရင်ဒီအိမ်တော်ရေးကအဆင်ပြေမယ်ဆိုတာလေးကိုရှင်းပြခဲ့တာဖြစ်ပါတယ်မယားချင်းဝတ်ကြတော့အိမ်တွင်းမှုလို့တိတ်ထုတ်သေးချာမိစ္ဆာကျင်ဆောင်လျှော်ဖြန့်ချီပြင်းရီမမှုဝင်ကားစုအိမ်သူချင်းဝတ်ကျဲဆိုတာဒီကဗျာလေးတော့ဘယ်လိုရေးလဲဆိုတော့သင်္ကစားဆရာတော်ဘုရားကြီးရေးခဲ့ပါတယ်တဲ့အိမ်တွင်းမှုလို့အမှုချင်းငယ်တွေအားလုံးစီစဉ်ရမယ်အိမ်မှာရှိတဲ့လုပ်ငန်းကယောက်ျားတော့ရှေ့ထွက်ပြီးတော့စီးပွားရှာနေမယ်မိန်းမကနောက်ကအိမ်လုံးဖို့ကိစ္စတွေခုနမကုံသေးတာမကုံဖို့ရေးတန်ရှင်းဖို့တွေတက်ရဖို့တွေဒါတွေအားလုံးဟာမိဘရဲ့တာဝန်ဖြစ်ပါတယ်ကလေးသားသမီးတွေရွေးရောက်အိမ်မှာအကူကြီးတွေရှိရင်လည်းအကူကြီးရှိတဲ့အတွဲလုပ်ရမယ်ပြီးရင်သားသမီးတွေရောက်လာရင်သားသမီးတွေလည်းလုပ်ရမယ်ရှေ့ကဖခင်ကြီးကတော့ရှာနေတယ်နောက်ကပလိုင်းပေါက်နဲ့ဖားကောက်လို့ပလိုင်းပေါက်ကြီးနဲ့ဖားကောက်နေလို့လုပ်လို့မရပါဘူးမျှတအောင်လုပ်လို့ရှိရင်နောက်ကအိမ်တော်စုဒီရေရှည်ရက်တည်ဖို့အတွက်ကိုအဆင်ပြေပါလိမ့်မယ်အမှုချင်းငယ်တွေကိုစီစဉ်ရမယ်တဲ့အိမ်နေမှုလို့ပြီးတော့ရှိရင်တိမ့်ထုတ်သေးချာဒါလည်းရေးကြည့်ပါတယ်ဟိုကမပျက်စီးတဲ့လားမပျက်စီးရအောင်ပေါ့စနစ်ကြတိမ့်မယ်ထုတ်မယ်တတ်တရက်ကလေးထားမယ်ဒါလေးတွေရေးကြည့်ပါတယ်အဲ့ဒါလေးကိုလည်းဆောင်ရွက်ပေးရမယ်တိမ့်ထုတ်သေးချာကဲပြီးလို့ရှိရင်
မိစ္ဆာကျင်ဆောင်တဲ့ဟောဒီမှာလဲမေရကောင်းရဲ့ကျင့်မဲ့မှာမိစ္ဆာကျင်ဆောင်မဲ့လုပ်ငန်းကိုလည်းလုပ်ရမယ်ကိုယ့်ယောက်ျားမတပါဘယ်သူ့မှစိတ်နေတော့မပြစ်မှားနဲ့ဆိုတာမျိုးအရေးကြီးပါတယ်ခုနတော်လေးဝဝင်တဲ့မျိုးသမီးတွေအကြောင်းခုနကိနီယာမောင်နှံအကြောင်းတွေသစ္စာရှိပုံတွေမြဲပုံတွေဒါတွေကိုအမျိုးသမီးတွေသစ္စာရှိတဲ့ဇတ်တော်တွေအများကြီးရှိပါတယ်ဒါလည်းမိစ္ဆာရှင်းကြအောင်မယ်လျှော်အောင်ဖြန့်ချီဆိုတာကအဲ့ဒီမှာခုနစနစ်တကျသုံးဆွဲဖြန့်ချီရမယ်သုံးတင်တာသုံးရမယ်ပေါ့နော်တော့ခုနပြောတဲ့ဒီနှစ်ဖက်ကအမျိုးတွေကိုလည်းတဲ့စနစ်တကျပေါ့ညီမြပေါ့မြတထောက်ပံ့မှုတွေကိုလည်းစီမံခန့်ခွဲမှုတွေလိုတယ်ပေါ့ဒါအိမ်တောင်စုမှာမျိုးသမီးဘက်ကစီမံခန့်ခွဲမှုတွေလုပ်ပေးရမယ်ယောက်ျားဘက်မိန်းမဘက်ကိုယ့်ဘက်ကြီးပဲပေးလို့မရဘူးမြတဆောင်ရွက်ရမယ်လျှော်အောင်ဖြန့်ချီကိစ္စတွေမှာခုနနှစ်ဖက်ဆွေမျိုးကိုချီးမြှောက်ထောက်ပံ့တဲ့လုပ်ငန်းစဉ်လည်းပါပါတယ်နောက်တစ်ခုကပြင်းမမှုတဲ့အိမ်တောင်တဲ့မျိုးသမီးတို့ပြီးတော့ပြင်းနေမဖြစ်သေးပါဘူးတဲ့အဲဒါဆိုရင်ခုနတချို့ကတန်းတုပ်နေတယ်ဖဲရိုက်နေတယ်ဒိုးဆက်ကစားနေဒါနဲ့ပြီးနေတယ်ဂိမ်းဆော့နေတာနဲ့ပြီးနေလို့ရှိရင်အိမ်မှုကိစ္စတွေတောင်းဝင်ခြင်းမှာမဟုတ်ပါဘူးဒါကြောင့်မလို့ခုနပြင်းမမှုဆိုတာလည်းအရေးကြီးပါတယ်မျိုးသမီးမပြင်းရဘူးပေါ့နော်ဒါလူသားအားလုံးပါပဲခုနအိမ်တောင်လူတယောက်ဖြစ်လာပြီဆိုရှင်ပြင်းတဲ့လုပ်ငန်းတော့ယောက်ျားပဲဖြစ်မိန်းမဖြစ်မလို့ပါမျိုးသမီးတွေအတွက်အိမ်တွင်းမှုတွေလုပ်ဖို့အတွက်ကိုမြတ်စွာဘုရားလမ်းညွှန်ခဲ့ပါတယ်ပြင်းမမှုတဲ့ဒီချက်တွေရပါတယ်နော်ပြင်းရင်ကင်းရမယ်ပေါ့၅ချက်အိမ်တွင်းမှုလုပ်တိတ်တုတ်တေချာမိစ္ဆာချင်းရှောင်းလျှော်အောင်ဖြန့်ချီပြင်းမမှုဝင်ငါးစုအိမ်သူကျင့်ရစွာဒီနှစ်ချက်ယောက်ျားကျင့်ဝတ်မိန်းမကျင့်ဝတ်အစဉ်ပြေတာနဲ့ကိုက်ညီတာနဲ့ဒီအိမ်တော်ကပြုတ်ကွဲစရာလည်းမရှိတော့ဘူးပြဿနာတက်စရာလည်းမရှိတော့ဘူးရင်တော့တိတိကေယာဆိုတဲ့မိသားစုဘဝကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒါလေးပေါ့အခုဆိုရင်လူတွေအားလုံးကဘာလဲပြဿနာတက်ကြလဲဆိုရင်ခုနအောင်မြင်လာရင်လည်းပြဿနာတက်တယ်ဆုံးရှုံးလာရင်လည်းပြဿနာတက်တယ်ပေါ့နော်အောင်မြင်လာဆုံးရှုံးလာတော့လေခုနစီးပွားရေးတွေအဆင်မပြေလာတဲ့ခါကျတော့လေခုနပြောတဲ့မိသားစုတွေကွဲကွာကြတယ်သားသမီးတွေဒုက္ခရောက်တယ်စီးပွားမအဆင်မပြေတဲ့အကြောင်းကိုပြန်ကြည့်ပြတော့လေခုနပြောတဲ့စနစ်တကျစားခြင်းတောက်ခြင်းသုံးခြင်းကိုခြင်းမလုပ်ကြဘူးပြီးလို့ရှိရင်ခုနပြောတဲ့လောင်းကစားတွေလုပ်တယ်ချဲတွေထိုးတယ်အကျင့်စာရိတ္တတွေပြက်တယ်ဒီလိုမျိုးဖြစ်ပေါ်မှုတွေပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးချိုးရင်တဲ့အိမ်အောင်စုတွေကပြိုကွဲကြတဲ့တာရကတွေတော့နော်ဆင်းရဲတဲ့ဟာဘာကြောင့်ဆင်းရဲလဲဆိုရင်မရှာနေတာမဟုတ်ဘူးရှာတော့ရှာတယ်သို့တော့ခုနပြောတဲ့စနစ်တကျသုံးစွဲမှုတွေမရှိဘူးအိမ်ထဲမှာရှိတဲ့ management တွေစီမံခန့်ခွဲမှုတွေမကောင်းဘဲနဲ့မသုံးတင်တာတွေသုံးတယ်မဖြုံးတင်တာတွေဖြုံးတယ်ဒီလိုလုပ်သွားတဲ့ခါကျတော့ခုနပြောတဲ့ကိုက်ညီမှုမရှိတော့မနေ့ကပြောခဲ့တဲ့မြတ်စွာဘုရားကအချက်ပစ္စည်းဥစ္စာတစ်ခုရလာရင်၄ဖို့တစ်ဖို့ဖြစ်ရမယ်ဆိုတာလေတစ်ဖို့ကစားသုံးတဲ့ကိစ္စကို၄ပုံပုံပြီးတစ်ပုံသာစားရမယ်လူတွေကလည်းအဲ့ဒီကထဲနှစ်ပုံကြတော့အရင်ဒီအတွက်ထည့်ရမယ်ရင်းနှီးမြှုပ်နှံမှုတွေလုပ်ရမယ်နောက်ဆုံးတစ်ပုံကြတော့ဘေးရန်နဲ့ဖြစ်ရင်အတွက်ကိုခြံထားရမယ်အဲ့ဒီအချက်လေးသာလိုက်နာကြည့်ဒီမိသားစုဆင်းရဲစရာအကြောင်းမရှိဘူးပေါ့နော်အဲ့လိုမလိုက်နာလို့သာဆင်းရဲကြတယ်ရပြီးသားစီစဉ်တွေကုန်တယ်ဆိုတဲ့သာရကကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီအချက်၄ချက်ကိုဒီဟာလေးကိုသတိထားပြီးတော့ဆောင်ရွက်ပါအဲ့ဒါဆိုရင်ခုနချမ်းသာလို့ရင်လည်းမိသားစုတွေပြိုကွဲတတ်တယ်ချမ်းသာလို့တဲ့ခါကျတော့လည်းယောက်ျားလည်းတစ်မျိုးလုပ်တယ်သုံးဖြုံးတယ်အချင်းစာကြီးတွေဖောက်ပြတယ်မိန်းမလည်းတစ်မျိုးလုပ်တယ်အာသားသမီးတွေလည်းထင်ရလုပ်တယ်အဲ့လိုတဲ့ခါမှာနောက်ဆုံးပြိုကွဲပျက်စီးသွားတဲ့တာရကတွေဖြစ်ခဲ့မှုပါတယ်ပေါ့နော်ဖြစ်နေတဲ့တာရကတွေလည်းတွေ့တယ်ချမ်းသာရင်လည်းမိသားစုတွေပြိုကွဲတတ်တယ်တိတ်ဆင်းရဲလို့မြန်ရင်လည်းပြိုကွဲတတ်တယ်အဲချမ်းသာကနေဆင်းရဲရောက်တာကလည်းဒီခုနပြောတဲ့အိမ်တော်စုတွေမှာရှိရမယ်ကျင့်ဝတ်တွေမလိုက်နာဘူးစီမံခန့်ခွဲမှုတွေမကောင်းဘူးဒီပြဿနာပေါ်ပြီးတော့ကြတယ်အဲ့တော့အခုဒီချက်လေးတွေသိသွားလို့ရှိရင်ခုနလူကြီးသူမများလည်းဒီချက်တွေကိုလိုက်နာကြပါတားငယ်သမီးငယ်လေးတွေကိုလည်းဒါကြိုတင်သင်ထားတဲ့သဘောပေါ့ဒီလိုဝတ္တရားတွေရှိတယ်ဆိုတာလေးကိုသိအောင် knowledge ပေးထားရမယ်ဆိုတာလေးကိုပြောချင်ပါတယ်ပေါ့နော်အဲ့တော့ဒါတိုင်းတာမပေးတာ၅ကြောင်းယောက်ျားလေးမှလည်း၅ချက်ရှိရမယ်မိန်းမမှလည်းအချက်၅ချက်ရှိရမယ်ဆိုတာလေးကိုပြောထားခဲ့တာဖြစ်ပါတယ်နော်နောက်တစ်ခါအဆွေခံမွန်းတဲ့ပတ်သက်တဲ့အချက်တွေကိုလည်းတဲ့မြတ်စွာဘုရားကလမ်းညွှန်ခဲ့တယ်တဲ့အဲ့ဒါဘာကြီးလဲဆိုတော့ခုနပြောတဲ့ဘေးကန်းချီးမြှင့်ကိုနှစ်ရှင်တာစီးပွားဆောင်ရွက်နှုတ်မြတ်ချိုတာသစ္စာမှန်စေဝင့်ငါးတွေကျင့်လေမိတာပြန်ဆိုပြပါမယ်ဘေးကန်းချီးမြှင့်ကိုနှစ်ရှင်တာစီးပွားဆောင်ရွက်နှုတ်မြတ်ချိုတာသစ္စာမှန်စေဤငါးတွေဝင့်ငါးတွေကျင့်လေမိတာဒါသင်္ကသာဆရာတော်ဘုရားကြီးခဲ့တဲ့ကြပြလေးတွေဖြစ်ပါတယ်အဲ့တော့ဘာလို့ရမလဲနံပါတ်1မိတ်ဆွေဘက်ကလောက်ရပဲလောက်ဒီပါအဆွေခွေမဘက်ကိုပေးကမ်းစွန့်ချင်ရမယ်ပေးကမ်းမစွန့်ချင်ရင်မိတ်ဆွေတွေချင်းမမြဲနိုင်ဘူးပေါ့နော်အဲ့တော့ပေးကမ်းခြင်းဒီအောင်မြင်ခြင်းဆိုတဲ့စကားလုံးတိုင်းပါပဲကစီမနဲ့နဲ့မိတ်ဆွေတွေချင်းပတ်သက်ရှင်ကုန်တင်တာကုန်ပေးရမယ်ကျွေးတင်တာကျွေးပေးရမယ်ဆိုတဲ့သဘောပေးကမ်းစွန့်ချင်ရမယ်ပေါ့နော်နောက်ကချစ်ဖွယ်သောစကားကိုဆိုရမယ်တကယ်ချင်းရံဖြစ်နေတဲ့ကျန်းကျန်းတိုင်းမျိုးပြောနေဆိုရင်ပေါင်းသိရှိမှာမဟုတ်ဘူးအဲ့တော့ချစ်ဖွယ်သောချိုးသားတဲ့စကားတွေပြောရမယ်နောက်ကအကျိုးစီးပွားကိုကျင့်ဆောင်ရမယ်အကျိုးစီးပွားကိုကျင့်ဆောင်သူ့ရဲ့အကျိုးကိုလိုလားပြီးတော့ကျင့်ဆောင်ပေးရမယ်နောက်မိမိနဲ့ထပ်တူထပ်မြဒန်းတူထားပေးရမယ်ကိုကတမျိုးတည်းသူကတမျိုးတည်းလို့မရပါဘူးတဲ့ဒန်းတူကြီးတို့သဘောထားပြီးတော့ထပ်တူထပ်မြဖြစ်အောင်ဆောင်ရွက်ပေးပါနောက်တစ်ခါမချွတ်မရင်ပြောဆိုပေးကမ်းခြင်းပြေတဲ့ခုနစကလုံးတွေလည်းမှန်မှန်ကန်ကန်ပြောရမယ်
သစ္စာစကားတွေလည်းပြောရမယ်မှန်တဲ့စကားပြောရမယ်အလွဲတွေမပြောအောင်သူပိတ်ဆွေချင်းချင်းမကောက်ကျစ်နေပေါ့မလှည့်ပတ်နေပေါ့ဒီအချက်တွေကိုဆိုလိုချင်းဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့လိုဆောက်ရှောက်တဲ့အပြင်နောက်တစ်ခါကမိတ်ဆွေတွေမှာကြုံလာတဲ့ပြဿနာတွေကြုံလို့ရှိရင်တဲ့ဆောက်ရှောက်ပေးရမယ့်ဟာတွေရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့ရှေ့မှာလည်းပြောခဲ့ပါတယ်မူရတဲ့မိတ်ဆွေတွေကိုလည်းဆောက်ရှောက်ရမယ်မူရပဲပြစ်မထားရဘူးမိုးရတဲ့မိတ်ဆွေတွေရဲ့ပစ္စည်းဥစ္စာတွေကိုလည်းဆောက်ရှောက်ရမယ်ကြောက်ရွံ့နေတဲ့မိတ်ဆွေတွေကိုလည်းအားကိုးရဖြစ်ရမယ်ဘေးရန်ဖြစ်လာတဲ့ခါလည်းမစွန့်ပြရဘူးတို့မိတ်ဆွေရဲ့သားစဉ်မြေအဆက်ဆက်တို့လည်းတုံ့ပြန်ချိမြောက်ကုန်ရမယ်ဒါမိတ်ဆွေကကိုယ့်ဘောကောင်းခဲ့ရင်တဲ့ကိုယ်ကလည်းပြန်ကောင်းရမယ်မိတ်ဆွေကမူရနေမဲ့ခွင့်လွှတ်ပြီးတော့ဆောက်ရှောက်ရမယ်မူရနေတဲ့မိတ်ဆွေရဲ့ဥစ္စာပစ္စည်းတွေကိုလည်းထိန်းသိမ်းဆောက်ရှောက်ပေးရမယ်နောက်တစ်ခါဒီမိတ်ဆွေကကြောက်ရွံ့ထိတ်လန့်နေလို့ရှိရင်လည်းအားပေးကူညီမှုတွေလုပ်ရမယ်နောက်တစ်ခါဘေးရန်ဖြစ်လာလို့ရှိရင်လည်းကာကွယ်မှုတွေဆောက်ရှောက်မှုတွေလုပ်ပေးရမယ်ဒီမိတ်ဆွေတွေမကောင်းမိတ်ဆွေကောင်းတယောက်ကိုပေါင်းထားပြီးပြီတဲ့သူ့ရဲ့သားစဉ်မြေးဆက်ကိုလည်းဆက်လက်ပြီးတော့မိတ်ဆွေပြီးတော့ဆောက်ရှောက်မှုတွေလုပ်ပေးပါဆိုတာလေးကိုမြတ်စွာဘုရားကပြောခဲ့ပါတယ်အဲ့တော့ဘေးကန်းလိုမယ်ချစ်ဖွယ်ဆိုကြစီးပွားခြင်းမှုကိုတူပြုခြင်းချွတ်ရင်းမဲ့စေဤငါးတွေချင်းဆွေတို့အားကျင့်ဝတ်တည်တဲ့ခုနကဗျာလေးကပို့ပြီးတော့ထိရောက်ပါတယ်ဘေးကန်းချစ်ပြေကိုနှစ်ရှင်တာစီးပွားဆောင်ရဲ့နှုတ်မြတ်ချိုတာသစ္စာမှန်စေဝိငါးတွေကျင့်လေမိတာကြဒါဆိုရင်ခုနဒီသင်္ကန်းသားလေးကိုဒီမှာတစ်ခါရက်ပါအောင်မယ်ခုနဒီအားလုံးအချက်၃ချက်ပြောခဲ့ပြီမတ်တစ်ချက်ကတော့သားသမီးကျင့်ဝဲမိဘကျင့်ဝဲဒါလည်းအရေးကြီးပါတယ်အခုဘယ်သူမှသားသမီးမဖြစ်ဘူးလို့မရှိဘူးပေါ့မိဘမဖြစ်ဘူးနေတာရှိရမယ်သားသမီးမဖြစ်ဘူးလို့မရှိဘူးအဲ့တော့သားသမီးမိဘနဲ့အဆင်ပြေနေဖို့အတွက်ကိုအရေးကြီးပါတယ်ခုနရေဆက်ဥပါလိတိုင်းမှာပဲတစ်စိတ်တစ်ဝမ်းနဲ့ပေါ့တစ်ဆက်တည်းအားလုံးမိဘနဲ့သားသမီးကအမြင်လေးတွေတူလို့မတူလို့ရှိတယ်ညှိနှိုင်းလို့ညှိနှိုင်းတဲ့နေရာမှာလဲမင်းတို့ဒီဘက်ဆရာတော်ဘုရားကြီးအမေရှိခဲ့သလိုဂါရဝေါဆနိဝါဒေါဆပေါ့နော်အကြီးကလည်းအငယ်ကိုနိဝါဒစိတ်တွေရှိအငယ်ကလည်းအကြီးပေါ်မှာဂါရဝတရားလေးနဲ့ဆွေးနွေးကြရင်ကောင်းမယ်မိဘနဲ့သားသမီးပြဿနာမတက်တော့ဘူးပေါ့နော်မိဘတွေကတော့ဒီခုနလမ်းညွှန်ချက်တွေမှာခုနသားသမီးမိဘတွေရဲ့ကျင့်ဝတ်၅ချက်ကိုဆိုရင်များသောဖြင့်မိဘတွေကလိုက်နာကျင့်သုံးကြတာများပါတယ်သားသမီးပေါ်စေနာထားကြတယ်ဆောင်ရွက်ကြတယ်အခုဒီခုနပြောရတဲ့ချိုးရင်းချက်လေးပညာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ချိုးမိဘတွေချိုးရင်းတာတွေ့ရတယ်များသောမိဘတွေကဒါတွေကိုခြေကြပါတယ်သားသမီးဘက်ကခြေဖို့လိုပါတယ်ခုနဒီမိဘတွေမပြစ်မှားဖို့လိုရတယ်မစော်ကားဖို့လိုရတယ်သားသမီးမိဘဆက်ဆံရေးကိုမြတ်စွာဘုရားဟောခဲ့တယ်ပြီးလို့ရှိရင်ခုနတပည့်နဲ့ဆရာနဲ့ပတ်သက်လို့တေချာပေါ့ကတော့နော်ဆရာတွေလည်းစံလူနာပြဖြစ်တပည့်တွေကလည်းရိုးချိုးဒါတွေကအခုခေတ်မှာသိမတွေ့ရတော့ဘူးပေါ့နော်ချို့ရင်းချက်တွေဖြစ်လာပါပြီဆိုတာကျွန်တော်တို့ငယ်တော့ဆရာတို့ငယ်တော့သင်ခဲ့မှုတဲ့ဆရာကြီးဆရာမကြီးတွေကအခုနောက်ပိုင်းခေတ်တွေကိုပြောတယ်ပေါ့နော်ဆရာတို့ဆယ်တန်းအောင်ပြီးတက်တဲ့ချိန်မှာပဲနောက်တဲ့ကျောင်းသားတွေကတို့တပည့်တွေတော့မဟုတ်တော့ဘူးဆိုတာမျိုးကိုပြောခံတယ်အခုဆိုရင်တော့ပို့ပြီးတော့ဝေးသွားပြီခွာသွားပြီပေါ့နော်ပြဿနာကြီးရှိတာပြောတပည့်နဲ့ဆရာနဲ့ကပခုံးချင်းရှင်နေတဲ့ခံမျိုးဖြစ်လာတယ်ဒီဘက်ကဆရာတွေဘက်ကလည်းကျင့်ဝတ်တွေပြတ်တယ်တပည့်တွေဘက်ကလည်းကျင့်ဝတ်တွေပြတ်တဲ့တာရကရှိဒါလေးကိုလည်းထိန်းစေချင်တယ်မြတ်စွာဘုရားကဟောကြားပေးခဲ့ပြီးသားဖြစ်ပါတယ်ဆိုတာခုနနောက်ပြီးတော့မှမိတ်ဆွေကောင်းနေနဲ့ပတ်သက်လို့ကတော့ဒုက္ခဖြစ်ရင်ပူညီရမယ်ကိုယ်နဲ့ဓာတ်နုထားရမယ်သူ့ကိုစောက်ရှောက်ရမယ်အနေရှိရင်ပြစ်မထားဘူးဒီလိုဟာလေးတွေကတော်တော်ရေးကြည့်ပါတယ်နော်ခုဒါဒီလောကကြီးမှာလည်းမိတ်ဆွေကောင်းတွေရဖို့တော့အလွန်ဝေးနေပြီဒါကြောင့်မြတ်စွာဘုရားကမိတ်ရှိတဲ့ပါပါတယ်မိတ်ဆွေကောင်းရွေးပေါင်းမှာကလျာဏမတိဗိဒ္ဓဆိုတဲ့မိတ်ဆွေကောင်းရှိရင်အချိုးရာခိုင်တော့အပြည့်ပြီးတယ်အချိုးအပြည့်ပြီးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်တကယ်ချင်းပေါင်းတတ်ဖို့အဲ့တော့ကလေးလေးတွေကိုသင်ရမှာကသားသမီးချင်းဝတ်ကြည့်ဖို့မပြီးကိုကတပည့်နေရပြီးတော့တပည့်ချင်းဝတ်ကြည့်ဖို့ကဲပြီးလို့ရှိရင်ကမိတ်ဆွေကောင်းကိုသေချာစီစစ်ပြီးတော့ပေါင်းဖို့အခုတည်းကမိတ်ဆွေကောင်းကိုကြားနာပေါင်းနိုင်ရင်ကိုကြီးလာရင်ကိုအတွက်အထောက်ကိုအများကြီးဖြစ်ပဲကိုယ်တိုင်းလည်းတခြားလူတွေမိတ်ဆွေကောင်းဖြစ်ရမယ်ကိုကလည်းတခြားမိတ်ဆွေကောင်းကိုအားကိုးရမယ်ဒါဆိုရင်အောင်မြင်မှုရရှိနိုင်တယ်ဆိုတာလေးတွေကိုကလေးငယ်လေးတွေကိုသင်ကြားပေးရမယ်လို့ပြောချင်ပါတယ်ပေါ့နော်ကဲဒါဆိုရင်ခုနသင်္ကန်းစာလေးကိုဒီကိုချုပ်ရင်းနဲ့ဆရာဆရာမများကိုတိုက်တွန်းလို့တာရှိပါတယ်ဘာလဲဆိုတော့အခုသင်ကြားရေးစနစ်ကိစ္စလေးတွေပေါ့သင်ကြားရေးစနစ်လေးတွေမှာအခုလက်ရှိချိန်တွေမှာတော့ကိုဗစ်ကာလဆိုလူတွေမတွေ့ရဘူးအခုဒီဆရာတို့ဒီနေ့စပြီးတော့ဆရာတေစာနဲ့သင်္ကန်းစာလေးတခုစဖွင့်တယ်အဲ့တော့ဒီ Zoom စနစ်နဲ့သင်တယ်ကလေးတွေတက်ကြတယ်ပေါ့အခုကလေးတွေရောလေးလာသူတွေရောအားလုံး90လောက်တက်တော့ဆရာတို့လည်းဝမ်းတာတယ်ဆရာတေစာရေးသင်ကြားမှုလေးတွေမှာဗာသုံးတယ် projector PowerPoint လေးတွေသုံးတယ်ပေါ့အခုဒီမှာ laptop နဲ့သင်လို့ရှိရင် Zoom စနစ်ဒီ screen share ပြီးတော့ PowerPoint သုံးလို့ရတယ် PowerPoint သင်တဲ့အခါကျတော့ကလေးတွေကစိတ်ဝင်စားတယ်ပေါ့ဒီသင်ထောက်ကူပစ္စည်းကိုကြားနာလဲသုံးလို့ချင်းအဖြစ်သင်ခန်းစာလေးကကြွလာပုံလေးတွေထိုးပြလို့ရတယ်စာလေးထိုးပြရဆိုတော့ကလေးတွေကဒီမှာစိတ်ဝင်စားနေလေ့လာတယ်ဒီတိုင်းဒီဟာကိုသင်ခန်းစာကြီးပဲ Zoom နဲ့တော့သင်ပါရဲ့နှုတ်တက်ကြီးပဲသင်နေမယ်ဆိုရင်ကလေးတွေစိတ်ဝင်စားမှုကအများကြီးများနေတယ် projector ကို PowerPoint ကိုသုံးလိုက်ပြီးတော့ဒီကလေးတွေမြင်အောင်ပြဒီဘက်ကရှိအခုနိုင်ငံတကာသင်နည်းစနစ်အားလုံးပါပဲဟိုသင် training တွေအားလုံးမှာအဲ့ပုံတွေ့နေရပါတယ် Zoom စနစ်နဲ့ဒီ screen ကို share ပြီးတော့သင်တဲ့လုပ်ငန်းစဉ်ကိုလုပ်နေကြတာကိုတွေ့ရတယ်နိုင်ငံတကာသင်ရိုးတွေမှာလည်းအားလုံးဒီ projector နဲ့ထိုးပြပြီးတော့သင်တဲ့သင်ခန်းစာတွေတွေ့ရတယ်ဒီကုန်းက smart ဖြစ်တဲ့ classroom တွေမှာဒီပုံစံတွေသုံးနေကြပြီအဲ့တော့ဒီမှာရှိတဲ့အခုဓမ္မကျောင်းတော်မှာ
ရည်မှုတွေပြလုပ်နေတဲ့ဆရာဆရာမများအားလုံးဒီအခုချိန်မှာစတင်ပါပြီလို့ပြောချင်ပါတယ်ဘာလို့လဲကိုဗစ်ကာလကြီးတည်းရှိနေတယ်ကလေးတွေကလည်းကြောင်းမဖွင့်သေးဘူးကလေးတွေကတင်ကြောင်းမှုနဲ့ဝေးနေတယ်ဝေးနေတဲ့ကြောင့်မို့ဆရာတို့ကအခုလုံးလို့ရသလောက်လုပ်ပေးရတယ်ဥပမာတော့ဒီဆရာမလေးတော်ယူနစ်ထိုက်တို့နဲ့ခုနဒီဓမ္မရောင်ကြီးဓမ္မကျောင်းတော်ဆိုပြီးတော့ page ကိုထောင်ပြီးတော့အဲ့ဒီမှာ live လွှင့်ပေးတဲ့သင်ခန်းစာလေးတွေပေါ့နော်အခုအစားအဆိုတွေနည်းနည်းသင်ခန်းစာတွေသင်သွားတဲ့ဟာလေးတွေလုပ်ပေးနေတယ်ဒါလည်းတွေ့နေရမှာဖြစ်ပါတယ်ဆရာတို့လည်းဓမ္မရောင်ကြီး page မှာဒီလူငယ်လူရွယ်များတဲ့ဗုဒ္ဓဘာသာအခြေခံသင်ခန်းစာလေးတွေသင်ကြားပို့ချပေးနေတယ်ဒါတွေလည်းဝင်လေ့လာတယ်ပါအဲ့တော့ဒါကတော့အများပြည်သူသိအောင်အတွက်ကို public ကိုလွှင့်ပြီးတော့သင်တဲ့သင်ခန်းစာပေါ့နော်သင်ခန်းစာသင်ခန်းခန်းမှာကဲတော့သင်ခန်းအတန်းကဲတော့ထိရောက်ချင်တော့ room စနစ်ကိုခုနပြောတဲ့ Zoom စနစ်ကိုသုံးပါ Zoom application ကိုသုံးပြီးတော့သင်တာဆိုရင်ပို့ပြီးတော့ထိရောက်တယ်ကျောင်းသားတွေအားလုံးကိုတွေ့နေရတယ်ကျောင်းသားတွေရဲ့မေးဖြေလို့ရရတယ် internet ဖြစ်တယ် two way ဖြစ်တယ်အဲ့ဒါလေးတွေကိုဆောင်ရွက်စေချင်ပါတယ်ပေါ့နော်အဲ့တော့သင်စိတ်ဝင်စားမှုကမတူဘူးပေါ့နော်ဒီတိုင်း live လွှင့်တာကိုဝင်ကြည့်တာကဟိုဘယ်သူသင်ကြည့်နေမှလည်းမသိဘာလည်းမသိဖြစ်နေတတ်တယ်နောက်ကတယောက်ပြန်လဲဆက်သွလို့မရဘူးဟိုမှာကျတော့အမြင်ကျောင်းသားနဲ့တွေ့နေပြီးတော့အမေးဖြေစစ်လို့တခါမှာသင်ကြားမှုထိရောက်တော့ဒီနေ့ဆရာဥဒေစာဖုံးမြတင်သွားတဲ့သင်ခန်းစာလေးကိုဆရာဘေးရကြည့်ပြီးတော့သဘောကျတယ်ပေါ့နော်သဘောကျဆိုတာကလေးတွေလည်းစိတ်ဝင်စားတယ်ပြီးလို့ရှိရင်ခုနသင်ကြားနည်းစနစ်လည်းရတယ်ခုနpower point ကိုလည်းအသုံးပြုသွားတဲ့ခါကျတော့ထိရောက်တယ်ဆိုတာလေးကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာရှိတဲ့ဓမ္မမိတ်ဆွေများအားလုံးကိုတိုက်တွန်းလို့ရတယ်အခုတို့တွေလုပ်လို့ရတဲ့လုပ်ငန်းတွေနဲ့လုပ်ကြအောင်ရေဦးဆရာဆရာမတွေပါပါလိမ့်မယ်ဒီဆရာဆရာမတွေအခုကလေးတွေကိုဘယ်လိုသင်မလဲသင်လို့ရသူသင်ရအောင်သင်လို့ရတယ်ဆိုမှ online teaching ကအခုထိရောက်နေတယ်ဒါလေးတွေကိုသင်ပါကိုတမကျောင်းတော့မှာကလေးတွေရအောင်တဲ့အခုဆိုရင်ဒီမှာတော့ဟိုစတော့ Zoom application ကတော်တော်ခဲခဲလာလို့စိတ်ထဲမှာတွေးမိကြလိမ့်မယ်အခုဒီမှာခုနက Play Store ကနေ down လိုက်တာခဏလေးပါမိနစ်ပိုင်းလေး down လိုက်ရတယ်သူက decent လေးပေးတာလေဒီလို down လိုက်ပါဆိုရင်ဒီ Zoom တွေကတယ်လီဖုန်းတွေကိုရောက်သွားပြီအဲ့တယ်လီဖုန်းတွေကနေဝင်လိုက်မယ် ID တွေရိုက်ထည့်လိုက်တယ် password လေးရိုက်ထည့်တာနဲ့သူ့ရဲ့ဒီ meeting ထဲကိုရောက်သွားပြီဆိုရင်ကိုကကြောင်းဝင်တက်လို့ရပြီပေါ့နော်အဲ့မှာကိုယ်အတန်ပိတ်ထားလို့ရတယ်ခုနဟိုနေရုပ်တံကိုပိတ်ထားလို့ရတယ်ဗီဒီယိုလည်းပိတ်ထားလို့ရတယ်ပေါ့နော်အဲ့တော့အတန်ပိတ်ပြီးတင်လို့ရှိရင်ပို့ပြီးတော့ထိရောက်တယ်ပြီးတော့မှနာမည်တက်ပြီးတော့မေးတာတို့ခုနပြောတဲ့အခရီးတွေကိုနာမည်ခေါ်ပြီးတော့တယောက်ချင်းမေးတာတို့ပြီးတော့မှပြန်ဖြေခိုင်းတာတို့လို့ရင်သင်ကြားမှုထိရောက်တယ်ခုဆရာဦးဒေစာတင်သွားတဲ့တနာယူဘေးကစောင့်ကြည့်တဲ့အခါမှာထိရောက်တဲ့လုပ်ငန်းစဉ်လေးကိုတွေ့ရပါတယ်ဒါကြောင့်မို့ခုနဓမ္မကျောင်းတော်မှာသင်ကြားပို့ချနေတဲ့ဆရာဆရာမများဟိုကလေးနဲ့မတွေ့ရဘူးလို့စိတ်မညစ်နေပါနဲ့အခုဒီဟာလေးကိုခုနတယ်လီဖုန်းထဲကနေတော့ Zoom နဲ့သင်ကြားမှုစနစ်လေးကိုလေ့လာကြပါပြီးရင်ကလေးတွေကိုရသလောက်ပေါ့9ယောက်ရ10ယောက်ရသင်ကြားမှုပုံစံလေးတွေလုပ်ကြပါလို့တိုက်တွန်းလိုပါတယ်ဒါအဲ့ပြင်လည်းမကသေးဘူးနော်တခြားကိုယ့်ရဲ့သားသမီးကိုပညာရေးဖွံ့ဖြိုးစေချင်တယ်ဆိုရင်မိဘတွေကလည်းခုနပညာရဲ့အစုံကိုပေါ့နော်အခုဒီမှာပညာဒါနတွေသင်ကြားမှုတွေမျိုးစုံလုပ်နေကြတယ်ဒီ Zoom နဲ့သင်လို့ရှိရင်ရှင်းတဲ့သင်ခန်းစာကိုသင်လို့ရနေပြီအင်္ဂလိပ်စာလည်းသင်လို့ရတယ်သင်ချာလည်းသင်လို့ရတယ်ကွန်ပျူတာလည်းသင်လို့ရတယ်ပကြီးပညာလည်းသင်လို့ရနေပြီပေါ့နော်အဲ့ဒီသင်လို့ရတဲ့လုပ်ငန်းစဉ်တွေကိုကလေးတွေကိုလက်ကားမထားမနဲ့သင်ကြားမှုတွေလုပ်ပေးပါတချို့နေရာတွေမှာအားကစားလည်းသင်လို့ရတယ်ယောဂတက်ပညာလည်းသင်လို့ရတယ်အစုံပေါ့နော်သင်လို့ရနေပါတယ်ဒါလေးတွေကိုအသုံးချပြီးတော့ဆောင်ရွက်နေပါတယ်အဲ့တော့ဒီဘက်ကဓမ္မကျောင်းတော်ဘက်ကဆရာဆရာမအပိုင်းကလည်းဆောင်ရွက်ပေးကြပါပညာဒါနလုပ်ချင်တဲ့ဆရာဆရာမများကလည်းကိုတက်တဲ့ပညာတွေကိုဒီစနစ်တွေနဲ့ share ကြပါပြီးရင်မိဘတွေကလည်းကလေးတွေကိုအဲ့ဒီသင်တန်းလေးတွေတက်ခိုင်းပြီးတော့ဆောင်ရွက်ကြမယ်ဆိုရင်ကျွန်တော်ဒီကိုဗစ်ကာလကြီးကျောင်းပေးတဲ့ကာလကြီးမှာအလကားမဖြစ်ပဲနဲ့ထိရောက်တဲ့လုပ်ငန်းတွေဖြစ်လာပါလိမ့်မယ်အခုဆိုရင်တော်တော်များများလုပ်နေကြတာတွေ့ရပါတယ်အခုကျွန်တော်တို့နဲ့ပတ်သက်တဲ့ဆရာတော်ဘုရားရန်ကင်းတော်ရဆရာတော်ဘုရားဆိုရင်လည်းဆရာတော်ဘုရားကြီးအသက်ကြီးပါပြီသို့တော်လည်းသူကသူဘုန်းကြီးကိုကြီးတို့သုံးပါတယ်သို့တော်ဆရာတော်ဘုရားဘာလုပ်နေပြီလဲအခုပဋ္ဌာန်းပညာဝါဒကိုစူးစနစ်နဲ့သင်ဖို့အတွက်ကိုဖိတ်ခေါ်နေပြီစပြီးတော့ကျင့်သုံးနေပြီဓမ္မကျောင်းတော်ကဆရာဆရာမများအဲဒီခုနဘိုးဖွဲ့ခွဲတစ်ဖြစ်တဲ့ရန်ကင်းတော်ရမှာရှိတဲ့ဆရာဆရာမများဒီပြဆရာဆရာမကြီးများလည်းဇုံးနဲ့ဒီပြသင်တန်းဖွင့်ဖို့အတွက်ကိုစူးစမ်းနေပြီဆရာတို့ဖွဲ့ကလည်းစူးစမ်းနေပြီဆရာကဆရာဒေသနဲ့တိုင်ပင်ထားပြီးပြီအခုလာမယ်စနေတွင်းနဲ့2ရက်ပေါ့နော်နေ့လယ်2နာရီက4နာရီကိုဓမ္မရောင်ကြီးရဲ့ရေမှုဒီပြသင်တန်းကိုစဖို့မယ်တစ်ပတ်ကို2ရက်ဒီနေ့ကို2နာရီတစ်ပတ်ကို4နာရီသင်သွားမယ်မှန်သင်သွားရင်ဒီပြသင်တန်းတစ်ခုအောင်မြင်အောင်ဆောင်ရွက်နိုင်မယ်ဆိုတဲ့သဘောမျိုးတွေ့ရမှာပေါ့နော်အဲ့ဒါလေးတွေဖိတ်ခေါ်ပါတယ်ပေါ့အဲ့တော့ဒီမှာတိုက်တွန်းချင်တာကတော့ဒါသင်ခန်းစာတွေကတော့နေ့စဉ်နဲ့ဝန်းစာနဲ့ပေးနေမယ်သင်ကြားနည်းစနစ်နဲ့ပတ်သက်လို့အခုချိန်မှာ online media ကိုသုံးပြီးတော့သင်ကြားစေချင်ပါတယ်ဆောင်ရွက်စေချင်ပါတယ်အခုဒီမှာမသိသေးတဲ့ဆရာဆရာမများလည်းမနှက်ဖြတ်ကြလို့ရှိရင်လည်းဆရာတေစာကခုနသူ့ရဲ့ Zoom ကနေပြီးတော့သင်ပါဦးမယ်ဝင်ပြီးတော့လေ့လာပေးကြပါတနာရီခွဲနဲ့3နာရီကလေးတွေကိုတနာရီခွဲသင်မယ်အဲ့တော့ဒီပြဆရာများနေတယ်သင်ကြားနည်းစနစ်ရရှိမယ်ဆိုတာလေးကိုပြောချင်ပါတယ်ဆရာတို့ရဲ့ဒီပြသင်တန်းကတော့စေရွေးနဲ့2ရက်မှာနေ့လယ်2နာရီက4နာရီကိုဒီလိုမျိုး Zoom application ကိုသုံးပြီးတော့သင်ကြားပို့ချမှုတွေလုပ်ပါမယ်ဒီ page ကလည်းနေ့စဉ်လွှင့်နေမှာဖြစ်တယ်ဟိုဘက်ကပို့ပြီးတော့ထိရအောင်ထပ်ပြီးတော့သင်ကြားမှုတွေလုပ်ပါမယ်လို့ပြောချင်ပါတယ်အဲ့လိုပြောရင်းနဲ့ဓမ္မကျောင်းတော်မှာရှိတဲ့ဆရာဆရာမများအားလုံးကိုလည်းဒီလိုဤစနစ်တွေနဲ့သင်ကြားမှုတွေလုပ်ကြပါလို့တိုက်တွန်းလိုပါတယ်သင်ယူမှုတွေလုပ်ကြပါလို့တိုက်တွန်းလိုပါတယ်ဒါကြောင့်မို့လို့ဒီတာနာပြုလုပ်ငန်းတွေကိုရတဲ့အခြေအနေနဲ့ဖြစ်နိုင်တဲ့အတိုင်းစ조사ဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်းနဲ့ဆရာရဲ့ပြောကြားချက်ကိုညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်